Hello guys, this is Jack. ကျွန်တော်ခုမော်လမြိုင်ဘက်ကိုအလုပ်ကိစ္စနဲ့ခီးသွားနေပါတယ်။မမမီတော့မပါဘူးပေါ့နော်။သူမပါတော့ပြောအောင်ဗျာ။ Okay, vlog အကြောင်းလေးပဲပြောရအောင်။ဒါကမော်လမြိုင်ဘက်ကိုသွားတဲ့ vlog ရဲ့ episode 1မှာဒီ vlog series ကမော်လမြိုင်ဘက်ကိုသွားရင်လမ်းမှာဘယ်နေရာတွေကိုသွားလည်လို့ရတယ်။ဘယ်နေရာတွေဝင်လို့ရတယ်။ဘာတွေရှိတယ်လဲ။နောက်ပြီးတော့ Ditandra ဘူးတူတာတွေကို sharing လုပ်ပေးတော့မှာဖြစ်ပါတယ်။အခု episode လေးကတော့မော်လမြိုင်ဘက်ကိုသွားရင်အသွားလမ်းအခြေအနေလေးအကြောင်းကိုဂျက်ကပြောပြချင်ပါတယ်အခုသွားတဲ့လမ်းတစ်လျှောက်မှာတော့သွားရေးလာရေးလည်းအဆင်ပြေတယ်ဘီလင်းနဲ့တထုံကြားမှာတော့ဂိတ်တွေအများကြီးကိုဖြတ်ရတယ်ကားမှန်လေးချပေးလိုက်မယ်ဆိုရင်တော့ထွေတူးတောင်တို့မင်းမနေဘူးပေါ့နော်အင်ကားနဲ့မှုလို့လည်းဖြစ်နိုင်တယ်ဂျက်တို့သွားတော့ကတော့ပကူကျော်လောက်ကလေးကလမ်းမှာစီဆိုင်တွေကစီတန်းစီနေတာတွေစီမီရတဲ့ဆိုင်တွေတွေ့ရတယ်ခဏတာမရတာလည်းဖြစ်နိုင်တယ်ဆိုတော့မသွားခင်စီအခြေအနေလေးတစ်ချက်လောက်ဆုံးစမ်းသွားပါတော့မော်လမြိုင်မှာညတညလုံးကြီးပါဒီကန်နာလမ်းမှာတော့ဆိုင်တွေဖွင့်ပြီးတော့တွာလာနေကြတဲ့အေးစစ်စစ်ပဲဒါပေမဲ့စစ်စစ်တဲ့အဖွဲ့လေးတွေလည်းရှိတယ်တေချာအကျိုးအကြောင်းပြောပြလိုက်ရင်ရပါတယ်ဆိုတော့မော်လမြိုင်သွားတဲ့လမ်းမှာပေါင်မျိုးတို့စင်းကြိုင်မျိုးတို့မှာရေတကုံတွေရှိတယ်မော်လမြိုင်မှာလည်းတောင်ပေါ်ဖျားတွေရှိတယ်အဲ့ဒီဖျားတွေတဲ့ဟာကြိုက်တန်လန်ဖျားနေဆိုရင်ညနေခင်းဆိုလို့ရှိရင်မော်လမြိုင်တစ်မျိုးလုံးမြင်ရပြီးတော့ view ကအရန်ကိုလာပါတယ်နောက်တောင်ဝိုင်းတောင်လည်းရှိတယ်မော်လမြိုင်မှာလည်းတောင်ဝိုင်းရှိပါတယ်နောက်ဗီဒီယိုတွေမှာအသေးစိတ်ဘယ်ကိုဘယ်လိုကြွားမလဲဆိုတာ Jack ပြောပေးမယ်ဆိုတော့အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးပါမော်လမြိုင် vlog ရဲ့ episode 2မှာပြန်တွေ့ပါမယ်တတာ